အားလုံးပဲမင်္ဂလာပါခင်ဗျာဒီတင်ဆက်ပေးချင်တဲ့ဇာတ်လမ်းလေးကတော့ဒူးမထောက်ဘူးဆိုတဲ့ဒုတိယပိုင်းပဲဖြစ်ပါတယ်ဇာတ်လမ်းဆက်ရေကဲမို့လို့ညီကိုနှစ်ယောက်လည်းအတုံးဆုပ်ချလာတာအသက်ရှူရအောင်ချက်တယ်ဟိုမှာအတော့ရေကဲမို့အကိုလောက်စလုံးနဲ့ကလောက်တော်တော်ဖြစ်ပြီးရေကဲမို့ကိုအသွုံတင်တာငချောင်းတစ်ဖုတ်အတွက်နဲ့သူတို့လမ်းစဉ်တွေလွဲကုန်တော့မယ်ဆိုပြီးရေကဲမို့ကိုဆိုရေကဲမို့ကလည်းငချောင်းဖုတ်မှာငချောင်းဖုတ်ဖြစ်နေတော့ညီကိုတွေချစ်ချစ်ခင်ခင်ပဲထထိုးကြပြန်ရောဟိုတော့သူ့အဖေဦးမိုင်းစောရောက်ချလာပြီသူတို့အစိုးဒီဘက်ကလည်းဖြောင်းစင်းကိုသူ့အဖေကဆူနေတပတ်လေးတွေဆူကြရင်အဖိုးကြီးတွေကအကြံပေါက်သွားရောရေကဲမိုးတို့ကိုငချောက်ဖို့ထောင်ချောင်းနဲ့ဖမ်းရင်အသာလေးပဲဆိုပြီးငနေတွေလာမဲ့အချိန်ကြီးပကုံနဲ့တနတ်တွေနဲ့ကြားကြီးတို့အဆောင်ခိုင်းတာဟာငနေတွေကလည်းတကယ်ရောက်ချလာတော့ကြားကြီးတို့ကသူ့သားမဆွန်တာသူများချစ်ချင်းခွဲရမယ်ဆိုလို့ကတော့ကိုပါတစ်ချက်တည်းပြလိုက်တာရေကဲမိုးတားသေးသွားရောနောက်စလုံးကတော့လိမ့်ငါလိမ့်ငါနဲ့ပဲလွတ်သွားလို့တော်သေးရဲ့ဆိုပေမဲ့ဦးမိုင်းစောကတော့သူ့သားထွာအသွုံဝါနဲ့ကျန်တဲ့အဖွဲသားတွေကလည်းကြားကြီးတို့ကိုနှာကြီးကြက်တွေနဲ့အသွုံတီးဖို့ကြုံလာလိုက်တယ်။အမလောက်စလုံးကလည်းမငိုတတ်ငိုတတ်နဲ့အသွုံဝင်ငိုပြီးမင်းတော်လိုက်ခင်မဲညီလေးဆိုပြီးတနတ်ထုတ်ပြီးပြစ်မဲ့လို့တာ။နောက်မှဆွဲမဲ့လို့ရှိတော့မောင်မဆွဲပဲစောင့်နေတာ။ငိုမလောက်စလုံးအာနဲ့သူတို့အဖွဲလေရှိတော်အင်အားလေးနဲ့ကြားကြီးတို့အဖွဲကိုအသေးရေတီးမဲ့ဆိုပြီးစီစဉ်နေတော့ရှိတဲ့ဖြောင်းစင်းကအသုံးရောက်ချလာပြီးလောက်စလုံးကိုလာတောင်းမှနာလောက်စလုံးကဖြောင်းစင်းကိုတီးရောသူညီမတီးရတဲ့အတွက်ဆိုပြီးပြီးတော့တနတ်နဲ့ပါထပ်ပြမလုပ်ပြန်ရောလို့တော့ဦးမိုင်းစော်ပဲရောက်လာပြီးနာချနာချတော့လောက်စလုံးလည်းကျဲသွားတယ်အမြင်ပြောတာပါတစ်ဆက်သေးဖြောင်းစင်းကပါကြားကြီးတို့အသုံးနှာပြမဲ့ဆိုပြီးဦးမိုင်းစော်တို့အဖွဲနဲ့ပူးပေါင်းလိုက်တယ်ပြီးတော့ဖြောင်းစင်းကိုအတော့လှမ်းလို့ရအောင်လောက်စလုံးကတနက်ပြစ်တင်ပြီးပြောင်းမကအပောက်လောက်ရှိပြီမဲသူ့ပါဆိုကြီးသွားလိုက်မယ်ဆိုပြီးဖြောင်းစင်းကိုစော်ခိုင်းတာဖြောင်းစင်းကလည်းဟိုငနေတွေတာတယ်တန်းပြစ်တန်းထီပဲဟိုမှာတင်တော့မတင်ရသေးဘူးတတ်နေပြီအလုံးနဲ့ဖြောင်းစင်းတနက်ပြစ်တတ်သွားပြီဆိုတော့ရှိတဲ့လူ9ယောက်နဲ့ကြားကြီးတို့ကိုစော်မယ်ဆိုပြီးဟိုနောက်မှာလမ်းရှိရတာနဲ့လေခွင်းနဲ့ဖြတ်လျှောက်လာတဲ့ကြားကြီးတို့ကိုစော်တာဟိုမှာကြားကြီးတို့ကကောက်ရိုးပုံကားပြတော့ကြီးမတို့ဘူးအလုံးနဲ့သူတို့လည်းအပြန်လမ်းကြီးတွေဖြုံပြီးအားရပါလာတော့ချင်းလန်ဒူးဒူးတွေပါကြွေတာလောက်စလုံးတစ်ကောင်တွေနဲ့ကိုမအကုန်ပေါင်းတော်တော်တက်လုံးကောင်းတယ်ကနေကိုရီဆိုဟိုဟာလေးလို့တာတော့သုံးမိနစ်လောက်နဲ့မျက်လုံးတွေပါပြတယ်ရံဖြစ်တာပြောတော့ပါနောက်ဆုံးချာကြီးလဲတနတ်နဲ့မသေးပဲလောက်စလုံးထူမှအသုံးလေးထွက်ပြီးသေးရောသူသေးပြီးဒေးဗစ်ဒါနဲ့ထိုးလို့ဥမိုင်းဆိုပါသေးဒေးဗစ်လည်းသေးနေမသားရီတန်းစီသွားပြီသူတို့တွေပဲအသက်တဆုံလှန်ထုတ်သွားရင်ပြီးဆုံးသွားပြီပေးချင်တဲ့ message ကတော့ကြားယူအချောင်းဆိုတာပါပဲကိုမသူပါရင်တခြားလူလည်းမပေါင်းရသလိုသူလည်းမပေါင်းရဘူးကိုမချာကြီးအားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာ